အားလုံးပဲမင်္ဂလာပါဗျကျွန်တော်ဗီဒီယိုဖိုင်လေးအောက်မှာလမ်းမှတ်ထားတဲ့ညီလေးတယောက်ပေါ့နော်အဲသူမှတ်ထားတာကကျွန်တော်ဖဲစီပြီးတော့ကိုယ်လိုကြောင်ကစားပြတဲ့အကွက်မှာပေါ့နော်သူမှတ်ထားတာပေါ့ချိုးတဲ့လူကပုံစံအမျိုးမျိုးချိုးနေတဲ့ခါကျတော့လည်းကစားကွက်တုံးလို့မရဘူးပေါ့နော်ကျွန်တော်ကစားပြတဲ့ကစားကွက်တွေကတုံးလို့မရဘူးလို့သူမှတ်ထားတယ်ပေါ့နော်အေးဘာကြောင့်တုံးလို့မရတာလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြပါမယ်အဲ့တော့ညီကိုအဲ့ဒီညီလေးတုံးလို့မရဘူးဆိုတဲ့အကြောင်းရဲ့အဲသူကပုံစံကြီးကိုမှတ်ထားလို့ပါပုံစံကြီးကိုမှတ်ဆရာမလို့ပါဘူးကျွန်တော်အပီဒီဖိုင်မှာထည့်ပြောခဲ့ရတယ်ကျွန်တော်တကယ်လို့ကိုကအနေဖဲကိုချိုးတဲ့ကောင်ချိုးပြီးထပ်ပြီးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ကဘရိတ်မာကင်ပြီးတဲ့ဖဲကိုအောက်ဆုံးမှာထားလို့ကျွန်တော်ပြောခဲ့တယ်ပေါ့နော်အဲ့တော့တကယ်လို့ချိုးတဲ့ကောင်တစ်ချက်ပဲချိုးတာမဟုတ်ဘူး၃-၄ကောင်ချိုးတယ်၃-၄ပုံချိုးတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကမှတ်ထားတဲ့ဖဲကပျောက်သွားပြီဟုတ်ပြီနော်ပျောက်သွားပြီဆိုတဲ့အတွက်ကြောင့်အဲ့ဒီအချိန်မှာကျွန်တော်တို့မှတ်ထားတဲ့ဘရိတ်မာကင်ကိုနေရာပြောင်းပြရပါမယ်ကျွန်တော်တို့ဖဲကအပေါ်မှာဆင်ထားတဲ့ဆီထားတဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘရိတ်မာကင်ဖဲကိုအပေါ်ဆုံးမှာထားရပါမယ်အဲ့ခါကျရင် तू ဘယ်နှပုံမဲချိုးချိုး तू ကဒီတာချိုးအပေါ်ကနေစပြီးပိုင်းလိုက်ပြီဆိုတာနဲ့ तू ဘယ်တော့ပဲပိုင်ပိုင်ဖဲဆဲရတော့ကြုံပါမယ်ဘယ်မှာအဲ့ဒီပိုင်းပုံလိုက်ပြီဆိုရင်ဒီအပေါ်ကကျွန်တော် brain marketing ပေးရတဲ့ဖဲရဲ့အောက်ကဖဲကကျွန်တော်စင်ထားတဲ့ဖဲဆိုတာသိတယ် तू ဘယ်လိုပဲထက်ထက်ဒီ brain marketing ပေးရတဲ့ဖဲကအောက်ကဟာကျွန်တော်တို့ဟာပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်လက်လက်ထဲတဲ့အချိန်မှာအဲ့ဒီဖဲလေးကိုအပေါ်နဲ့အောင်းနဲ့လဲလိုက်ရုံပဲဒါဆိုရင် brain marketing ဖဲကအပေါ်ဆုံးပြန်တက်လာတယ်အဲ့တော့ तू मेरा का गा भाई लौ နေလဲဆိုတော့ကိုကိုအောင်ဆိုင်ဆရာမလို့ပါဘူးကိုအောင်ဆိုင်ကမှာကိုဖဲပင်ညာရောက်နေလဲဆိုတော့ပဲအောင်ဆိုင်ကမှာကိုကပုံနေနီးမှထားတယ်ကျွန်တော်ရှင်းပြထားဆို brain marking အောက်မှာထားဆိုအောက်မှာထားလိုက်တယ်ချိုးတဲ့ကောင်နှစ်ပုံသုံးပုံချိုးသွားတော့ဘယ်နာပြန်လဲရတယ်မသိတော့အဲ့ဒါပုံနေနီးကိုမှထားလို့ပါအဲ့တော့ဘာကြောင့်ကျွန်တော်ကပုံနေနီးတွေကိုမတင်တာလဲအလွယ်နီးတွေကိုမတင်တာလဲဆိုလို့ရှင်ဝိုင်းထဲမှာအဲ့လိုမျိုးတွေကြုံမှာဆိုးလို့ကျွန်တော်ကမတင်တာပါဟုတ်ပြီနော်ကိုတိုင်းသဘောပေါက်အောင်ကျွန်တော်တင်တယ်ဘယ်နှရက်ပဲကြာဘယ်နှလပဲကြာကြာตบอป้องได้เฉยทีเราสอบပြီးတော့တင်တယ်ဟုတ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပုံတင်ကြီးเนี่ยတုံးလို့မရဘူးဝိုင်းထဲမှာဘယ်လိုမျိုးတွေကြာလာမယ်ဆိုတော့ကျွန်တော်တို့ကကြိုးပြီးတော့ပြောလို့မရဘူးเนาะအဲ့တော့တမတူဘယ်နှပုံမဲချူချူကျွန်တော်တို့ကဂယူဆိုင်တယ်မလို့ကျွန်တော်ဂယူဆိုင်ကမှာကိုမှတ်ထားတာဖဲစီပြီးဆော့တာလားဖဲစင်ပြီးဆော့တာလားကိုဖဲစင်ပြီးဆော့တယ်ဆိုတော့ကိုဖဲစင်တာနဲ့အပိုင်းကဘယ်နှရွက်နိုင်တာလဲကိုကရွက်20ပဲနိုင်လို့ရွက်20ပဲစီထားတယ်ဆိုလို့ရှိရင်ချိုးတဲ့လူရဲ့လက်ကိုကျွန်တော်တို့ပြန်မှန်းပြီးတော့ထားတဲ့ခါမှာအဲ့ဒီရွက်20ကပါသွားလားမပါသွားလားဆိုတော့ပဲကိုကအောင်ဆိုင်ကပုံဒီနီးတိုင်းကလဘန်ထိုးဖက်ကော့ဒီဖက်ရီကောင်းမယ်ဆိုလို့ကောက်ပြီးတော့ပြစ်ထားလိုက်တယ်။အော်ချိုးတဲ့ကောင်ကဘယ်နာနဲ့ချိုးဝမ်းဒီကိုဖက်ကဘယ်နေရာမှမလဲမသိဘူးဆိုလို့ရှိရင်တော့ဘာမှလုပ်လို့ရမှာမဟုတ်ဘူးဗျ။ညနောက်ခုမိလာတာကဖက်ကောက်တာကဘယ်လိုကောက်လဲတခြားရှင်းပြပါပြောနော်။ Okay ကျွန်တော်တို့ကပထမ first round ကိုကျွန်တော်တို့ဒီမှာကန်နဲ့ဆက်လိုက်ပြီနော်။အဲ့တော့ကျွန်တော်တို့ဖက်ကောက်စီဆိုလို့ရှိရင်တော့ကျွန်တော်တို့ကကိုလိုချင်တဲ့ဖက်ကိုကောက်ပြီးတော့စီလိုက်ရုံပဲပေါ့နော်။ကဲလို့ကောက်စင်နေဆိုလို့ရှိရင်တော့ကျွန်တော်ရှိမှတင်ရတဲ့50 50နီးကိုအရင်သဘောပေါက်အောင်ကြည့်ပါအဲ့ဒါကိုသဘောပေါက်သွားမှဖက်ကောက်စီတာကိုလေ့ကျင့်ပါတော့ဒါကောက်စီကိုကျွန်တော်ဗီဒီယိုဖိုင်မှာတင်တာကောက်စီပေါ့နော်ဥပမာကျွန်တော်တို့ဒီကိုးနဲ့ဒီကလားနဲ့တုံးမယ်ပေါ့ဒီကိုးနဲ့ဒီကလားနဲ့တုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဇိုင်းလေးကောက်လိုက်အောင်ဒါဆိုရင်လေးရွက်ချပြလိုက်ပါတော့ဒီမှာကင်းတရွက်သူ့ကြားထဲမှာကျွန်တော်တို့ကဖက်လေးရွက်ရှိတယ်ပြီးဒီမှာကိုးဒါလေးရွက်ချပြပါပြီးတော့ကျွန်တော်ကလေးရွက်ပဲသုံးပါလို့ကျွန်တော်ပြောထားတယ်ပေါ့နော်ကျွန်내ရွက်တွေကိုမသုံးနဲ့လို့ကျွန်တော်ပြောခဲ့ရပေါ့နော်ဘာကြောင့်လဲဆိုတော့ wine တွေကိုဒီဖဲတွေပဲပြန်ကြလာလို့ရှိရင်လူတွေကကိုကလဘယ်ထိုးတာမနှံ့လို့ဆိုပြီးပြောလာတယ်ပေါ့နော်ပြီးတဲ့ခါကျတော့ကျွန်တော်ကအောက်ကနေပြီးတော့လေးရွက်ထပ်ပြီးတော့စားထိုးတင်လိုက်ရပေါ့နော်1 2 4တင်ပြီးတော့ကျွန်တော်အပေါ်ထားလိုက်တယ်ထားပြီးတဲ့ခါမှာကလဘယ်ထိုးတဲ့ခါမှာဒီဆယ်ရွက်ကိုမပါသွားစေအောင်ပေါ့နော်ပါသွားလို့မရဘူးနော်အဲ့ချိုးတဲ့ကောင်တစ်ချက်ပဲချိုးတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဘရိတ်မာကင်ဖဲကိုအောက်မှာထားရပြီးကျွန်တော်တို့ဖဲကိုအပေါ်နဲ့အောက်နဲ့ပြန်လဲလိုက်ရမယ်။ဟုတ်နော်။ပြန်လဲပြီးတော့ပုံမှန်တိုင်းဝေလိုက်ရမယ်။ကင်းတစ်ချက်ကြပြီပြီးရင်ကိုတစ်ချက်ကြ။အဲ့ဒီပုံစံလေး။အဲ့တော့ချိုးတဲ့ကောင်ကတစ်ခါထက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘရိတ်မာကင်ကိုအောက်ဆုံးမှာထားလိုက်မယ်။တစ်ပိုင်းတစ်ချက်လည်းချိုးတယ်ဆိုလို့ရှိရင်သူချိုးပြီးထက်လိုက်တယ်ဆိုရင်ဘရိတ်မာကင်ပြီးရတဲ့နေရာကဟနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတစ်ခါတည်းဟနေတဲ့နေရာလေးကိုကောက်ပြီးတော့ပြန်ပြီးတော့ပေါ်တော့အောင်နဲ့လဲလိုက်လို့ရတယ်ပေါ့နော်တကယ်လို့ချိုးတဲ့ကောင်နှစ်ပုံသုံးပုံချိုးတယ်ဆိုလို့ရှိရင်ကျွန်တော်တို့ brain marking ဖဲကိုအပေါ်ဆုံးမှာတင်ရမှာပါအဲ့တော့အခုဖဲကိုဘယ်လိုမှတ်ကမယ်ဘယ်လိုမှတ်ကမယ်ဆိုတော့မသိတဲ့အတွက်ကြောင့်မလို့ကျွန်တော်ကစားတဲ့နေရာ1ထဲမှာ3ထဲခါမှာအဆင်မပြေတော့ပါအဲ့တော့ formula ကိုပဲလိုက်မကြည့်ရမယ်ကျွန်တော်ကိုယ်ပိုင်ပြန်ဆပေါ့နော်သူတို့ဘယ်လိုချိုးရင်ဘယ်နေရာကိုပြန်ထားရမယ်ဆိုတော့အမျိုးမျိုးလေ့ကျင့်ပါအဲ့ဒါကြောင့်မို့ကျွန်တော်လေ့ကျင့်တဲ့အခါမှာဖဲကိုလက်နဲ့ကန်ပြီးပဲချိုးပါလို့ကျွန်တော်ပြောတာ
ကျွန်တော် video file မှာလက်နက်ကင်ကြီးမချိုးပြအောင်ဆိုတာကဆရာဆရာကြီးတရားကိုရင်ကလပန်ထိုးကိုရင်ချိုးပြီးတော့ခွန်ရှိကူကြတာကိုဘာဖြစ်လဲညာဖြစ်လဲဆိုပြီးမှန်လို့ကျွန်တော်လက်နက်ကင်ကြီးမချိုးတာလေ့ကျင့်တဲ့ခါမှာကိုရင်လက်နက်ပဲချိုးပါကိုလက်နက်ချိုးမယ်ကိုဝိုင်းထဲမှာကိုနဲ့ကစားနေကြလူတွေရဲ့ချိုးပုံချိုးနည်းကိုကိုမြင်နေကြဖြစ်တဲ့အတွက်ကြောင့်မို့သူတို့ဘေးကချိုးလေသူတို့ချိုးတဲ့နေရာကို brain marking ဖဲပေးပြီးတော့ကျွန်တော်တို့ကမှတ်ပြီးတော့ကစားကြည့်ရဘာလို့ပုံစံမျိုးပြီးတော့ဖဲလဲတာလေးတွေကလူမမြင်အောင်လက်တက်အောင်လေ့ကျင့်တာဟုတ်ပြရတော့တတ်မှတ်လိုက်ဒီနားမှာထိုင်လဲမယ်ဆိုရင်လူမြင်တာပေါ့နော်ကိုလက်လှုပ်ရှားမှုနဲ့လဲမယ်ဆိုရင်တော့မမြင်ရဘူးပေါ့အဲ့လိုပုံစံလေးတွေပါအဲကောက်စင်မှာကကြတော့ကျွန်တော်တို့ကဟိုစူပါလေးရဖဲကိုကိုလက်ထက်မှာကန်ပြီးတော့ဆင်လိုက်တယ်ဆိုတော့ကိစ္စမရှိဘူးတကယ်လို့ဝိုင်းထဲမှာသူများထိုင်လှည့်ပြီးမှကိုထိုင်လှည့်ရောက်မှဆေးပြီးနေပြီးဆင်လို့ရရင်တော့ကိစ္စမရှိဘူးဆင်လို့မရရင်တော့ကျွန်တော်တို့ကသူများထိုင်လှည့်မှာထဲကဖဲကောက်ပြီးတော့ဆင်ထားရမယ်ပေါ့နော်โอ้ดิกองกูอ่ะเรานะป๊อกนะเออก๊อปซินมาก็เราอ่ะชื่อมาเรา50 50ตีนละก็จ้ะเนาะ50 50อ่ะจี้ไล่เนี่ยอตีไล่เลย2မျိုးตีนละป่ะอะกูชื่ออ่ะไม่ชาจีนะหลูอ่ะเลยตะตะตะกุตะกะไม่ได้เนาะโหชาบีเลจีนะหลูอ่ะจีนะป่ะเนาะเอออจี้ไล่มาบาดิป่ะแล้วส่วน6ก็นี่ซะพี่รอ9ที่ป่ะบาดิอตีไล่มาก็ติก็นี่ซะพี่4ที่ป่ะเนาะ5เย10เยกะลาเยเพยอ่ะไม่ป่าวป่ะเนาะแต่แกรู้กูอ่ะခွန်ရှိကိုကြာကျင်နေဆိုလို့ရှင်အကြီးလိုက်မဲ့ကင်ပေါ့နော်အကြီးလိုက်မဲ့ကင်နေဆိုလို့ရှင်ခွန်ရှိကိုကြာဖို့အတွက်80ရာကင်တော့ကျေးတည်တယ်ပေါ့နော်အဲ့တော့တကယ်လို့ကိုကခွန်ရှိကိုမကြောက်ဘူးဆိုလို့ရှင်အဲ့မကြတဲ့ဖဲတွေကိုထုတ်လိုက်ပါဥမာ6နဲ့6ပါနေတော့မကြောက်ဘူးဆိုရင်6ကိုထုတ်လိုက်အဲ့လိုပုံစံမျိုးပေါ့နော်အဲ့ရွက်လျှော့သုံးလိုက်ပေါ့နော်ကို6 6 4ရွက်သုံးလို့မကြောက်ဘူးဆိုလို့ရှင်6နှစ်ရွက်လောက်ပဲသုံးပြီးတော့လျှော့လိုက်ပေါ့နော်အဲ့လိုပုံစံမျိုးလေးပါအဲ့တော့နောက်ပိုင်းကျလို့ကျွန်တော်တို့အကြီးနဲ့အသေးနဲ့ကြောပြီးတော့တုံးတက်သွားရေဆိုတဲ့အခါကျရင်ကျွန်တော်အခုကောက်ဆင်ပြီးတော့ကစားတဲ့ကစားကွက်လေးတွေကိုကစားတော့သွားလိုက်မယ်ပေါ့နော်ကုတင်ပါတယ်နော်ဇာ6ဒီကောင်ဆွဲဒီကောင်6ပေါက်ကောင်ဆွဲဒီကောင်10ပေါက်ဒီတမားလည်းဆွဲဒီတမားဘူဝိုင်းโอเคကျွန်တော်ဖဲကိုမကြည့်ဘဲနဲ့ဝိုင်းနေရကြာတဲ့ဖဲကိုပဲကြည့်ပြီးတော့ဆင်ရတာဖြစ်တဲ့အတွက်ကြောင့်မလို့နှစ်ပွဲသုံးပွဲလာတော့စောက်ပါတယ်ပေါ့နော်အဲ့ဒါပြီးတော့မှခွန်ရှိကိုပြန်ကြအောင်ပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ဖဲကိုထောက်ဝက်ကပဲမကြည့်ဘဲနဲ့ဖြတ်ပြီးတော့ထိုးတာဖြစ်တဲ့အတွက်ကြောင့်မလို့ပထမတစ်ပွဲကစားလိုက်ရင်ကျွန်တော်တို့ကဖိစေရရှိတယ်နောက်တစ်ပွဲကစားရင်နောက်တစ်ဆေရရှိတယ်နောက်တစ်ပွဲကစားရင်နောက်တစ်ဆေရရှိတယ်တဲ့မှာအရွယ်30နီးပါးလောက်တွားရပေါ့နော်အရွယ်30နီးပါးလောက်တွားတဲ့အတွက်ကြောင့်မလို့ထပ်ပြီးတော့စင်ကြမလို့အဲ့ဒီ3ပွဲပြီးသွားရင်တော့ထိုင်နေထိုင်ကစားလို့ရတယ်ပေါ့နော်ဟိုတော့ခုနပေါ့ဖြစ်သွားပြီနာဖဲထွက်ရတာပဲပေါ့ဗာဖဲမှမကြည့်ဘူးနော်ဝိုင်းနေကဖဲစရွက်ကိုပဲကြည့်ပြီးတော့ကစားတာပေါ့နော်အဲ့တော့ဒီသားကနည်းနည်းတော့ခက်တယ်ဗျာရှင်းရှင်းပြောရရင်3လလောက်တင်နေတဲ့လူတော်မှအခုချိန်ထိသဘောမပေါက်သေးဘူးပေါ့နော်တချို့ကြတော့လည်းဘယ်လိုပြောညံကောင်းတဲ့လူကြတော့လည်းတလလောက်နဲ့သဘောပေါက်တဲ့လူတွေရှိပါတယ်ကျွန်တော်တင်ပြတဲ့ကျမပေါ့နော်ဟို5လရှိနေပြီသဘောမပေါက်သေးတဲ့လူတွေရှိတယ်ပေါ့နော်စသဖြင့်လီရမ်းဆိုတဲ့ဆွဲ6ကတော့မဆွဲဘူးတို့6ဝင်ကျွန်တော်6ပေါင်းနဲ့အဲနိုင်သေးရတယ်ပေါ့နော်အဲ့လိုပုံစံမျိုးဒီကောက်စီမှာတော့ကျွန်တော်တို့ကကျွန်တော်ရှေ့မှာတော့ပြောခဲ့တယ်လို့ပါဝိုင်းနေကောင်တွေဘူဆိုရင်ကိုကတင်းနေနဲ့နိုင်တယ်ဝိုင်းနေကောင်တွေတင်းနေဆိုကို3လေးနဲ့နိုင်တယ်ဆောက်ပထမတစ်ပွဲနှစ်ပွဲနှစ်ပွဲလောက်ပေါ့နော်နှစ်ပွဲကိုကျွမ်းကျင်ရင်တော့နှစ်ပွဲလောက်ဆိုရင်ရပြီပေါ့နော်မကျွမ်းကျင်သေးဆိုတော့3ပွဲလောက်အပြည့်တင်းရမယ်မကျွမ်းကျင်တာလည်းမဆိုင်ဘူးပေါ့နော်ကိုကောက်လို့ရတဲ့ဖဲကဥမာအိမ်ထဲမှာ3ရင်လောက်ကောက်လို့ရတယ်ဆိုလို့ရှိရင်တော့
နှစ်ပွဲလောက်နဲ့အဆင်ပြေတယ်။သုံးရင်လောက်ကောက်လို့ရတယ်၊နှစ်ရင်လောက်ပဲကောက်လို့ရတယ်၊နှစ်ရင်လောက်ပဲကောက်လို့ရတယ်ဆိုရင်တော့သုံးပွဲလောက်ထိစောက်ပါမယ်နော်။ရွက်ကကျွန်တော်20ဝန်းကျင်လောက်ထိကောက်လို့ရမှဖေးကကစားလို့ရမှဖြစ်တဲ့အတွက်ကြောင့်မို့အခုနောက်တော့ပွဲရနှစ်ပွဲလုံးကျွန်တော်ကအိမ်သုံးရင်စီကောက်လို့ရတဲ့အတွက်ကြောင့်မို့လို့နှစ်ပွဲလောက်ပဲကြာလိုက်တာပေါ့နော်။ကျန်တဲ့ပွဲတွေကမတူနိုင်တာပေါ့နော်။ဒါရှိတူအဲ့တော့ကိုယ်တော့ညောကောက်လို့ရတယ်ဆိုအဆင်ပြေတယ်။ဒါဆိုတော့ညောကောက်လို့ရတယ်ဗျ။တော့ညောကောက်လို့ရတဲ့အတွက်ကြောင့်မို့လို့လုံးဝအဆင်ပြေ။နှိမ်တော့ပဲကောက်လို့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဖက်ပြတ်သွားတယ်လို့ပြောမှာပေါ့နော်။အဲ့ဒါလို့ရှိရင်တော့ကိုကဟိုဖက်တို့တွေကရှာချင်းရှာပေါ့နော်။ရှာပြီးတော့ထုတ်လိုက်ပေါ့နော်။မရှာချင်းကျွန်တော်တို့ပဲထောက်ဝက်ကပဲထိုးမယ်ဆိုတော့ပွဲထက်ဆောက်ရမှာနော်။ပွဲထက်ဆောက်ပြီးတော့ကျွန်တော်တို့ခုဆင်လိုက်တဲ့ပွဲကနောက်တတိယမြောက်ပွဲမှာပထမဆင်လိုက်တဲ့ပွဲကဒုတိယပွဲမှာမလာဘူးနော်။တတိယပွဲရကြာမှလာမှာပေါ့နော်။အဲ့လိုပုံစံလိုပဲကစားကစားကျွန်တော်တို့ကအဲ့ဒီဖဲဆင်ပြီးသားရဲ့နောက်ပိုင်းမှာကိုရှိကိုကပြင်းမလို့ဖဲပြချလိုက်ဖဲတဲ့နေရာနဲ့ကွဲသွားကျွန်တော်ကိစ္စမရှိဘူးเนาะဖဲပြချလုံးဝအောက်ကူကြပါလားအဲ့လိုပုံစံမျိုးတို့ပြတ်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့အစားအနေပြန်ပြီးတော့ဆင်ရမှာပေါ့เนาะပြတ်သွားလိုက်ဆိုရင်ကြည့်ပြီးတော့ဆင်ပါတော့ကိုဖက်အခုကောက်ပြီးတော့ဆင်တာနားလေပါလို့ရှိရင်ကျွန်တော်ဖဲကိုအများကြီးကြည့်ထားပါလို့မျိုးကြည့်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဖဲရဲ့အလုပ်လုပ်ပုံလေးကိုနားလေပါတဲ့အခါမှာနောက်ကျရင်ဖဲကောက်ဆရာမလိုပဲနဲ့လက်ပုံပါတယ်ကိုလိုချင်တဲ့ဖဲအဆင်ကိုဆင်တက်သွားလိုက်မှာပေါ့နော်ဖဲပြတ်သွားတာနဲ့ကျွန်တော်တို့ပြန်ပြီးတော့ပွဲမဆောက်စေမဆောက်တော့ပဲနဲ့လက်ပုံပါပဲဆင်သွားပါတော့အဲ့ဒါဆိုလို့ရှိရင်အဆင်ပြေသွားလိုက်မှာပေါ့နော်ရှစ်ပေါက်ပဲဒီကောင်ရှစ်ကကြီးသေးတယ်ကောင်းငါဝဲဆိုရင်လီဝဲလောက်နိုင်ငံကိုတော်တော်လေးဆင်ပြေတယ်ပေါ့နော်အဲ့ဖြစ်ပထမ first round ကတော့ကျွန်တော်တို့ဖဲဆင်တက်တယ်ဆိုရင်တော့ကြည့်ပြီးဆင်လိုက်တော့ငါဝဲဆိုရင်ငါဝဲလောက်နိုင်ပါတော့မဆင်တက်ဘူးဆိုရင်တော့ဖြည်းဖြည်းချင်းကောက်ပြီးတော့ဆင်မယ်ဆိုရင်တော့ကျင်းနေတော့ကြာပါတော့နော်ဟိုးကိုပေါ့ချောတော့မဆိုတော့ကျွန်တော်တို့လည်းကိုပဲအဲ့တော့ဆင်ဖဲဆင်တက်ဝိုင်းကျွန်တော်တို့ကွန်ရှစ်ကိုကဘလူးဝဲကစားကစားကွန်ရှစ်ကိုကြာတယ်ဒီကောက်ဆင်မှာတော့ကွန်ရှစ်ကိုကြာကိုတန်းနိုင်ဘူးတော့ပူချင်းနေတယ်ပေါ့နော်သူကကွန်ရှစ်ကိုကြာချိန်မှာကြာမယ်ဒါပေမဲ့နိုင်မယ်လုံးဝနိုင်မယ်နိုင်မှုလုံးဝတရားရကန်တော့ချိန်နေတယ်သူကဖက်ပြတ်သွားလို့ရှိရင်လည်းချုံနေတဲ့တပွဲပဲပေါ့နော်တပွဲရှုံးသွားပြီးကိုပြန်ဆင်းပေါ့နော်ကိုဆင်းတက်သွားပြီဆိုလို့ရှိရင်ဖက်ဆောက်စရာမလိုပေါ့နော်ပြန်ဆင်းလို့ရတယ်ပဲအဲ့တော့ချုပ်ဖက်သမားအမျိုးမျိုးချိုးတာကိုတုံးလို့မရဘူးဆိုတာကအဲ့ဒါပုံသေးနီးတွေလိုက်မှတ်ထားလို့ပါမြန်မာကလေးတင်ပေးလိုက်မယ်ပုံဒီနီးယူပေါ့နော်ခုနှစ်ဖဲဖနေရထုတ်၈ဖဲဖနေရထုတ်ကလာဖဲဖနေရထုတ်တိဖဲဖနေရထုတ်စသဖြင့်ပေါ့နော်အဲ့လိုမျိုးထုတ်ပြီးတော့ကလဘန်ဘယ်လိုထိုးကလဘန်ဘယ်နှချက်ထိုးဘယ်ကနန်းတွေဘယ်နှလောက်မှထားချိုးတဲ့လူကဘယ်လောက်ဆိုလို့ရှိရင်စသဖြင့်အဲ့လိုမျိုးကျွန်တော်လည်းရှိမှအဲ့လိုမျိုးကစားလို့ရတဲ့ကစားကွက်တွေတင်ထားပါတယ်အဲ့နော်အာကူမှတ်ထားတဲ့ဖဲကိုဘယ်လောက်မှထားချိုးဖဲပေါ့နော်ကျွန်တော်ရှိမှတင်တော့ဆိုလို့ချိုးဖဲထက်တယ်ပေါ့နော်ချိုးဖဲထက်တယ်ဆိုတာကကျွန်တော်တို့ကဖဲကောက်ကောက်မစင်တက်တဲ့အတွက်ကြောင့်မလို့ချိုးဖဲထက်တာတမို့တမို့ချိုးတဲ့လူဆိုရင်ကျွန်တော်တို့ဒီလောက်လေးဖဲထည်တယ်ဒါဆိုရင်တမို့တမို့ချိုးလိုက်ရင်ကျွန်တော်တို့စင်လာတဲ့ဖဲဒီမှာဖြစ်တဲ့အတွက်ကြောင့်မလို့ကွက်တီတက်ကြတယ်ပေါ့နော်အဲ့ဒါကချိုးပဲထက်တာပေါ့နော်အဲ့တော့နောက်ပိုင်းကျွန်တော်ကစားပြတဲ့ကစားကွက်တွေကတက်တဲ့နေရာနေချိုးလို့ရတဲ့ကစားကွက်တွေကကြတော့နည်းနည်းလေးပုံမြင့်သွားတယ်ပေါ့နော်အဲ့ဒါကြောင့်မလို့အဲ့တော့ကိုကဘယ်လိုပြောရမလဲဆိုတော့အမျိုးမျိုးချိုးအောင်ချိုးလို့ရတဲ့အနေထားကစားခြင်းနဲ့ဆိုရင်တော့အဲ့ဒီအနေထားရအောင်လေ့ကျင့်ပါအဲ့ဒီနေရာရအောင်လေ့ကျင့်ခွင့်ရင်တော့ကျွန်တော်ခုကစားပြတယ်လို့ပဲကျဲတဲ့ပုံစံလားကျဲတဲ့လူကစားလို့ရတာဗာလီချောင်းမှမရှိနော်မာကင်ဖဲတော့မဟုတ်တပင်းကြီးတယ်ပဲကျွန်တော်မာကင်ဖဲတော့အပြင်းပါအပြက်စီမရှိဘူးအဲ့ကိုကတကွက်တဲ့နဲ့ဖဲဝိုင်းနဲ့တောင်းဝင်မယ်ဆိုရင်မရပါဘူးကျွန်တော်ရှေ့ဗီဒီယိုဖိုင်နေမှာပြောထားဥပါတယ်အဲ့တော့ကိုတုံးလိုက်တဲ့အကွက်ကဖဲချူသမားလက်ပေါ်မူတည်ပြီးတော့တုံးလို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့ကစားကွက်ကိုပြန်ပြောင်းအောင်ပါကစားကွက်တစ်ခုမှာတင်ကျွန်တော်တို့တုံးရတဲ့နီးမျိုးစားသုံးလေးမျိုးရှိရပေါ့เนาะအဲ့တော့ကျွန်တော်ကစားပြတဲ့ဖဲလဲတဲ့ကစားကွက်ပေါ့เนาะဖဲလဲတဲ့ကစားကွက်မှာဆိုလို့ရှိရင်လဲ
သူ့မှာကစားတဲ့နီး၃မျိုးရှိပါတယ်ကျွန်တော်မတင်ထားဘူးပေါ့နော်ဒါပေမဲ့ကစားခွက်ကိုပဲကျွန်တော်တင်ထားတာပေါ့နော်သူ့မှာကစားတဲ့၃အသုံးပြုတဲ့နီး၃လေးရှိပါတယ်အဲ့ဒါကဒီချိုးတဲ့လူရဲ့ပုံမှန်မူတည်ပြီးတော့ကျွန်တော်တို့ကအပြောင်းလဲလိုက်လုပ်ပြီးတော့ကစားတဲ့ကစားခွက်နီးပါကစားခွက်တိုင်းမှာသူ့ရဲ့ကစားတဲ့နီးသူ့ရဲ့လှုပ်ရွက်ချက်တွေရှိပါသေးတယ်အဲ့တော့ဗီဒီယိုဖိုင်တားတားရှည်လို့ကျွန်တော်ထည့်ထည့်မပြောတာပါဟုတ်တယ်နော်ကျွန်တော်တို့ဒီကျွန်တော်ရှေ့မှာကစားပြတယ်ဖေးလေးတဲ့ကစားခွက်တွေသူ့မှာကျွန်တော်တို့ကချိုးတဲ့လူကမထက်ပြီးသွားဆိုလို့ရှိရင်သုံးလို့ရတဲ့နီးတစ်နီးရှိတယ်ထပ်ပြီးသွားတဲ့ဆိုရင်သုံးလို့ရတဲ့နီးတစ်နီးရှိတယ်စသဖြင့်အဲ့လိုပုံစံမျိုးဖဲဝေတဲ့နီးကလည်းအမျိုးမျိုးရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကကစားခွက်တစ်ခုတော့ကင်ထားတဲ့ဆိုရင်တော့မှကစားတဲ့နီးသုံးလင်းနီးရှိနေတဲ့အတွက်ကြောင့်မို့လို့အဲ့ဒီကစားတဲ့နီးကိုမှဘယ်နီးကိုသုံးအောင်လဲဆိုတော့ကိုဖဲဝေတဲ့အချိန်မှာပြန်ပြီးတော့ဆုံးဖြတ်ပါတော့เนาะအဲ့တော့ဖဲမွေကမှာဆုံးဖြတ်ပြရတဲ့ကျွန်တော်တို့ဖဲစဝေတာနဲ့ကျွန်တော်တို့ပိုင်တဲ့နီးကိုထုတ်ပြီးတော့ကင်ရမှာပါကျွန်တော်တို့သုံးပို့ပြီးတော့အဆင်ပြေတဲ့နီးကိုကစားခွက်တစ်ခုတည်းဆိုပေမဲ့သူ့မှာသုံးပြတဲ့နီးတွေကအများကြီးရှိပါသေးတယ်။အဲ့တော့အညီလေးပူလာပြန်ပေးချင်တာကဒီကစားခွက်ကိုကိုကဘယ်လိုမျိုးသုံးရမလဲဆိုတော့ဒီလိုအကြံထုတ်ပေါ့နော်။အဲ့ဒါကိုအကြံထုတ်ပြီးတော့မှဝိုင်းထဲကိုဝင်ပါလို့အကြံပေးချင်ပါတယ်။အဲ့တော့နောက်တစ်ယောက်လာမိတဲ့ဟာလေသူ패ရှင်ဝါတော့ပေါ့နော်။ဆက်ဆော့တင်လားမဆော့တင်ဘူးလား။သူလေ့ကျင့်ပြီးတော့ကစားတင်လားပေါ့နော်။ចောင်းသားလေးတစ်ယောက်ပေါ့နော်။အဲ့တော့ចောင်းသားအနေနဲ့ဆိုရင်တော့မကစားဘူးပဲကျွန်တော်ပြောလိုက်တယ်ပေါ့နော်။ဒါကျွန်တော်တို့ចောင်းတဲ့တုန်းကတော့ကစားတာပေါ့နော်။ကျတော့တောင်းတဲ့တောင်းကစားပြီးကိုယ်လဲကြတော့မကစားနဲ့ဆိုတော့တိတ်ပြီးတော့မဟုတ်ဘူးเนาะဒါပေမဲ့ကျွန်တော်တို့ကစားတော့ကလည်းလူနဲ့ပဲကစားကြတာလူနဲ့ဆိုတာကနိုင်ဆိုရင်တုံလောက်ကိုလူတွေပေါ့เนาะအဲအဲ့လိုပုံစံမျိုးတုံရောက်နှစ်ယောက်ညာရဲတာပေါ့เนาะအဲ့တော့ကတော့ဒီဖေးနဲ့ပတ်သက်တဲ့ဘာမှမတက်ဘူးပေါ့เนาะဘာမှမတက်တဲ့အတွက်ကြောင့်လူနဲ့ပဲညာရဲတာပေါ့เนาะအဲ့တော့ကိုယ်ပိုင်လေးလေးကောင်းကောင်းမလေးချင်တာလေဆိုတော့ကစားပေါ့เนาะကောင်းကောင်းမလေးချင်တာဆိုတော့မကစားပါနဲ့ចောင်းသားလောကမှာပတ်စံတားတော်တော်လေးရှားပါတယ်โอเคဒီနေ့ video file လေးကတော့ဒီလောက်ပါပဲเนาะအဲ့တော့ကျွန်တော်ဒီ video file ထဲမှာကျွန်တော်ရှေ့မှာအများကြီးတင်ထားပြရတယ်လေ့ကျင့်ခန်းကြီးအဲ့တော့အသေးရောက်လာတဲ့ညီကိုတွေကမေးဘူးလို့အထက်အရင်ဆုံးရှာကြည့်ပါကျွန်တော် channel ကိုဝင်ကြည့်လိုက်ပါအဲ့တမှာကျွန်တော်ရှေ့မှာတင်ထားလိုက်ရှိရပါเนาะအခုလဲကျွန်တော် YouTube ကနေပြီး YouTube မှာ9000နဲ့9000လောက်လာပြီပေါ့เนาะတစ်လောက်9000လောက်တော့ကျမှာပေါ့เนาะအဲအဲ့ဒါလေးနဲ့ကျွန်တော်တင်ထားတာရှိပါတယ်တော့ဆိုတော့ကျွန်တော် video တစ်ပုဒ်ပဲတင်ရသေးတယ်အဲ့ဒီတစ်ပုဒ်ကျွန်တော်ဒီတစ်ပတ်တော့3-4ပုဒ်လောက်ဆက်တင်ပြီပေါ့เนาะအားလုံးကျေးဇူးတင်ပါတယ်